စကားရဲ့အရှင်စကားတစ်ခုကိုတန်ဖိုးရှိရှိပြောရမယ်ဆိုရင်အချိန်အခါနေရာဒေသကိုလိုက်ပြီးကျွန်တော်တို့စဉ်းစားရပါလိမ့်မယ်ကျွန်တော်တို့စကားကိုကျွန်တော်တို့ကပဲတာဝန်ယူရမှာပါဒီကောင်းကျိုးဆိုးမွေကိုခံရမှာလဲကျွန်တော်တို့ပါပဲအပျော်အပြတ်ဆိုတဲ့ကျွန်တော်တို့လက်ဖက်ဆိုင်ထိုင်ရင်ပြောတဲ့စကားတောင်လူရာထက်ပေါင်းကျော်ရင်အဲ့ဒီမှာရင်စိတ်ဆိုးစရာမုန်းစရာဆိုတာဖြစ်လာတတ်ပါတယ်ကျွန်တော်တို့ဘဝတွေတိုးတက်အောင်မြင်ဖို့အလုပ်တွေနဲ့ပတ်သက်လို့စတဲ့တမိုးရှိတဲ့စကားတွေပြောမယ်ဆိုရင်တော့ပူလို့တောင်သတိထားရပါတော့မယ်။အဲ့လိုအသည့်တရားလေးတွေနဲ့သတိတရားလေးတွေထားနိုင်မှုစကားမပြောခင်ရှိတဲ့နဲ့ကျွန်တော်တို့ယင်ထဲကစိတ်ထားလေးတွေကိုထားတတ်အောင်အောက်ပါအချက်ကလေးတွေနဲ့မျှဝေလိုက်ပါလေ။တစ်ခါတုန်းယုံကြည်မှုယုံကြည်မှုဆိုတာဆာရွက်တည့်ရွက်လိုပါပဲ။ကြည်သွားပြီဆိုရင်ဘလို့ပြန်ဖြန့်ဖြန့်ငကိုအတိုင်းပြန်မဖြစ်တော့ပါဘူး။တပါးတူဟာကိုယ့်အပေါ်ယုံကြည်မှုပျောက်ဆုံးမသွားအောင်သတိထားပါ။နောင်နဲ့20ကြာတဲ့အခါကျွန်တော်တို့ကိုပိုပြီးစိတ်ပျက်စီမှာကကျွန်တော်တို့လုပ်ခဲ့တဲ့ကိစ္စတွေမဟုတ်ဘူးမလုပ်လိုက်ရတဲ့ကိစ္စတွေပဲဖြစ်ပါတယ်ဒါအဲ့ဒီတုန်းကငါဒီလိုလုပ်ခဲ့ရမှာဆိုတဲ့နောင်တမျိုးမရအောင်ယနေ့မှာကိုလုပ်ရမယ့်အလုပ်မှန်သမျှတရားလုပ်လိုက်ပါနောက်မှဆိုတာမျိုးမလုပ်ပါနဲ့နေရာအေးတပလင်းကိုလမ်းဘေးကဆိုင်မှာ300ကျပ်နဲ့ရောင်းပေမဲ့ဟိုတယ်မှာတော့1800ကျပ်နဲ့ရောင်းပါတယ်လူတယောက်ရဲ့တန်ဖိုးဟာသူရောက်နေတဲ့နေရာပေါ်မှာပဲမှူတည်တယ်။လူချင်းတူပေမဲ့ရောက်တဲ့နေရာချင်းမတူရင်တန်ဖိုးလည်းမတူပါဘူး။တန်ဖိုးမြင့်ချင်ရင်အမြင့်ဆုံးနေရာကိုရောက်ဖို့ကြိုးစားပါ။တမာဒီစကားတခုမပြောသေးခင်မှာကိုဟာအဲ့ဒီစကားရဲ့အရှင်သခင်ဖြစ်နေပေမဲ့ပြောလိုက်ပြီးရင်တော့ကျွန်တော်တို့ဟာဒီစကားရဲ့ကြီးကျွန်ဖြစ်သွားပါပြီ။ဒါကြောင့်စကားတခုကိုပြောတော့မယ်ဆိုရင်ကောင်းကျိုးဆိုးကျိုးကိုကြည့်ပြီးကိုတာဝန်ယူနိုင်မဲ့စကားကိုသာပြောပါ။ကိုယ်စကားကိုယ်ပြန်ပြီးဒုက္ခပေးတတ်လို့ပါ။ရွေးချယ်မှုနောက်ဆုံးတော့လေကိုယုံကြည်ရကိုသာကိုဖြစ်ကြခံစားကြရတာပါ။ဘာဖြစ်လို့လဲဆိုတော့ကဘာပေါ်မှာကြောက်เสียအကောင်းဆုံးဝေါ်ဟာရနှစ်ခုရှိပါလေ။တစ်ခုကကောင်းမာတာပါ။နောက်တစ်ခုကကြိုးစားတာပါ။ကြိုးစားတဲ့သူကသူ့ကိုယ်သူပြောင်းလဲဖြစ်ပါလေ။ကောင်းမာတဲ့သူကသူ့ကံကိုယ်သူပြောင်းလဲဖြစ်ပါလေ။ယုံကြည်ရာတစ်ခုကိုလက်ကင်ထားပြီးကောင်းမာနေရင်ပြောင်းလဲချိန်တိုင်းရင်တောင်ပြောင်းလဲဖို့ခက်ခဲပါလေ။ကောင်းမာဖို့ထက်ကောင်းကိုအသုံးချပြီးကြိုးစားဖို့ဆိုတာကိုယ်ရွေးချယ်မှုအပေါ်မှာမူတည်ပါလေ။မနာလိုခြင်းနဲ့အားကျခြင်းသူများတွေထက်မဆိုတလောက်သာတဲ့အခါကိုယ့်ကိုမနာလိုဖြစ်ကြပါလိမ့်မယ်။သူတို့တွေထက်အစပေါင်းများစွာသာသွားတဲ့အခါမှာတော့ကိုယ့်ကိုသူတို့အားကျလာပါတော့တယ်။ပြန်ရင်မနိုင်တော့မှန်သိလို့အရှုံးကိုပုံစံပြောင်းလိုက်တာပါ။ကျွန်တော်တို့သူတကာအားကျသူဖြစ်အောင်လုပ်ရပါလိမ့်မယ်။ကဲအခုများဝေလိုက်တဲ့အချက်ကလေးတွေကိုလေ့လာကြည့်လိုက်ပါ။အဲ့ဒီအချက်ကလေးတွေအားလုံးနဲ့သက်ဆိုင်မဲ့စကားလုံးတွေကိုပြောကြရအောင်။